အခုကင်ထားတဲ့စာအုပ်လေးရဲ့အမိကတော့မှအိမ်ရှိတယ်။မျက်နှာဖုံးပုံလေးမှာတော့အနီရောင်ကော်ထားတဲ့အိမ်လေးရှိမှာသားငယ်လေးတူရက်နေပါတယ်။အစင်းရောင်အင်းကြီးလေးနဲ့လက်နှစ်ဖက်ကိုဘေးကိုစံတန်းထားပြီးခေါင်းလေးကိုဆောင်းထားပါတယ်။မျက်နှာလေးကအေးဆေးငြိမ်သက်ပြီးတည်ငြိမ်နေပါတယ်။အိမ်ပြင်ရဲ့မိုးကုတ်စဝိုင်းအောင်မှာထွက်ခါစားနေမင်းကြီးနဲ့အတူလောကကြီးကလှပတာယာနေပါတယ်။နောက်တစ်ပုံကတော့အနီရောင်ကော်ထားတဲ့အိမ်လေးဟာဆေးရောင်အပြာချေမုံထားပြီးပရင်းပေါက်လေးကိုတော့အဝါရောင်ဆေးလေးချေထားပါတယ်ပရင်းတကားကိုတေးချစွာပိတ်ထားတဲ့အိမ်လေးဟာလှပတင့်တယ်ပြီးလုံခြုံမှုရှိနေတယ်ဆိုတဲ့ခံစားချက်လေးကိုပေးနေပါတယ်သားငယ်လေးဟာပျော်ရွှင်မြူတူပြီးပြေးလွှားစော်ကစားနေတာပေါ့ကျွန်တော်မှအိမ်ရှိတယ်နောက်ထပ်စာမျက်နှာမှာရေးထားတာကခွေးလေးမှအိမ်ရှိတယ်တဲ့အဖြူရောင်ခွေးအိမ်လေးဟာအနီရောင်ဆေးတွေနဲ့အနားကွက်ထားပြီးလှပနေပါတယ်။အထဲမှာအဝါရောင်လေဘယ်လေးနဲ့ခွေးပြားလေးတစ်ကောင်အိမ်နေတယ်။ကိုယ်တစ်ပိုင်းကသူ့အိမ်လေးထဲမှာရှိပြီးတော့သူ့ရဲ့ခေါင်းတစ်ပိုင်းကတော့အပြင်ဘက်မှာပါ။သူ့ရဲ့လမ်းတစ်ဖက်ကိုရှက်ပြီးခေါင်းလေးကိုတင်ထားပါတယ်။အေးအေးဆေးဆေးအနားယူနေတဲ့ပုံပေါ့။သားငယ်လေးကအဲ့ဒီခွေးအိမ်လေးကိုမှီရက်နေပြီးတော့ခွေးလေးကိုလက်ညှိုးထိုးပြနေတယ်။ခွေးလေးမှာအိမ်ရှိတယ်စာမျက်နှာသုံးမှပုံလေးဆွဲထားတာကတော့အဝါရောင်ကြောင်လေးဟာသူ့ရဲ့အိယာလေးပုံမှာပလက်လှန်ပြီးနှိမ့်ချိုက်စွာအိမ်နေပါတယ်။သားငယ်လေးကတော့ကြောင်အိယာလေးရဲ့ဘေးမှာဒူးထောက်ပြီးကြောင်လေးကိုတီးခြားကြည့်နေပါတယ်။ကြောင်လေးမှအိမ်ရှိတယ်။နောက်ထပ်စာမျက်နှာလေးမှာတည့်ရက်လေးရဲ့ကြားထဲမှာငှက်တိုက်တစ်ခုရှိနေပြီးတော့အထဲမှာငှက်ကလေးတစ်ကောင်ကအေးအေးဆေးငြိမ်သက်စွာအိပ်စက်နေတာကိုသားငယ်လေးကအောက်ကနေလှမ်းကြည့်နေပါတယ်။ငှက်လေးမှအိမ်ရှိတယ်။စာမျက်နှာနံပါတ်5မှာကတော့ငားအလှမွေအိုးလေးထဲမှာအဝါရောင်ငားလေးတစ်ကောင်ရှိနေပါတယ်။အဲ့ဒီငားလေးကငားအိမ်လေးထဲမှာပျော်ရွှင်စွာနဲ့အစာတွေစားပြီးတော့ရေကူးနေပါတယ်။သားငယ်လေးကအလှအိုးလေးကငားလေးကိုသူ့ရဲ့ညာဘက်လက်လေးနဲ့ငားစာကျွေးနေပြီးတော့ပျော်ရွှင်တဲ့မျက်လုံးလေးနဲ့အစာစားနေတဲ့ငားလေးကိုကြည်နူးစွာကြည့်နေပါတယ်။ငါလေးမှအိမ်ရှိတယ်နောက်ထပ်စာမျက်နှာမှာကတော့အင်္ဂလီတလုံးရဲ့ရှေ့မှာသားငယ်လေးတယောက်လမ်းလျှောက်နေတဲ့ပုံလေးပါအချင်းတန်းရဲ့အိမ်ပြန်ချင်တယ်စာမျက်နှာခုနှစ်မှာကတော့သားငယ်လေးဟာကစားစရာအစုံထည့်ထားတဲ့ပုံလေးရှေ့မှာဒူးထောက်ထိုင်ပြီးတော့ခရမ်းရောင်ဘောလုံးလေးကိုသူ့နေရာပုံလေးတွေကိုပြန်ထည့်နေတာပါဘောလုံးလေးအိမ်ကိုပြန်စာမျက်နှာရှေ့အခုပုံလေးမှာတော့အစဉ်၃ဆင့်ပါတဲ့စာအုပ်စဉ်လေးမှာစာအုပ်တွေအကန်တိုင်းရှိနေပါတယ်။သားငယ်လေးဟာစာအုပ်တို့ကိုလက်နှစ်ဖက်နဲ့ကင်ပြီးတော့စာအုပ်စဉ်မှာနေရာတကျပြန်တင်နေတာပါ။စာအုပ်လေးအိမ်ကိုပြန်။နောက်ထပ်စာမျက်နှာနံပါတ်၉မှာတော့အုတ်ထုတ်ချိတဲ့ဂျေးလေးတစ်ခုနေရာမှာရှိနေပါတယ်။သားငယ်လေးဟာအပြင်ကပြန်လာပြီးသူ့ရဲ့အုတ်ထုတ်လေးကိုနေရာပေါ်ကဂျေးလေးမှာတည်တည်ကြာကြာသွားချိတ်နေတာပါ။ဟုတ်ထုတ်လေးအိမ်ကိုပြန်စာမျက်နှာနံပါတ်30မှာတော့ပုံထဲမှာဇပွဲတစ်လုံးနဲ့ထိုင်ကုန်တစ်လုံးရှိနေပါတယ်။သားငယ်လေးကထိုင်ကုန်ကိုသူ့နေရာဖြစ်တဲ့ဇပွဲကုန်ရဲ့အောက်ကိုလက်နှစ်ဖက်နဲ့တေးချာတွန်းပြီးရွှေ့နေပါတယ်။ထိုင်ကုန်လေးအိမ်ကိုပြန်စာမျက်နှာ31ဒီပုံမှာဆိုရင်သားငယ်လေးဟာရေတောက်ပြီးသွားလို့ရေအိုးအဖုံးအုပ်ဆောင်ကိုဖွင့်ပြီးရေခွက်ကိုရေအိုးပေါ်မှာပြန်ထားနေတာပါ။ရေခွက်လေးအိမ်ကိုပြန်။စာမျက်နှာနံပါတ်7ပုံထဲမှာဆိုရင်အစင်းနှစ်ဆင့်ပါတဲ့ဖနက်စင်လေးတစ်ခု။အဲ့ဒီဖနက်စင်လေးရဲ့အောက်ဆင့်မှာဖနက်တရံရှိနေပါတယ်။သားငယ်လေးကအပြင်ကပြန်လာပြီးသူ့စည်းလာတဲ့ဖနက်ကိုစင်မော်ကိုလက်နှစ်ဖက်နဲ့တေချာတင်နေပါတယ်။ဖနက်လေးအိမ်ကိုပြန်။နောက်ထပ်စာမျက်နှာမှာကပုဂံစင်မော်မှာပုဂံ3ချက်စီပြီးထောင်ထားပါတယ်။သားငယ်လေးကစေးပီးသားပကံတစ်ချက်ကိုရေစစ်ပြီးပကံစင်မော်ကိုလက်နှစ်ဖက်နဲ့တေးတေးချာချာတင်နေတဲ့ပုံလေးပါပကံလေးအိမ်ကိုပြန်စာမျက်နှာ14ပုံထဲမှာဆိုရင်သားငယ်လေးရဲ့အမိုက်ပုံတစ်ပုံရဲ့ငပြောကုံလေးတစ်ခုရဲ့ပေါ့အဲ့ဒီမှာသားငယ်လေးကစားပီးသားငပြောကုံလေးကိုကင်လာပြီးတော့အမိုက်ပုံတွေကိုထည့်နေတာပါငပြောကုံလေးအိမ်ကိုပြန်စာမျက်နှာ15မှာ
ပုံထဲမှာတော့တောင်တန်းကြီးတွေရဲ့ဝင်းလူဆဲဆဲနေမင်းကြီးရဲ့ရှိနေပါတယ်။အဲ့ဒီအချိန်မှာသားငယ်လေးကပြုံးရှင်စွာနဲ့နေလုံးကြီးဝင်နေပုံကိုလက်ညှိုးထိုးပြနေတာပါ။နေလုံးလေးအိမ်ကိုပြန်ဒါကတော့စာမျက်နှာ16ပါ။စာအုပ်ရဲ့နောက်ဆုံးစာမျက်နှာပေါ့။ပိတ်ထားတဲ့ဗတင်းတကားရဲ့အောက်ကကရင်လေးတစ်လုံးပေါ့မှာသားငယ်လေးဟာဆောင်းကိုချုံပြီးအိပ်ဖို့ပြင်ဆင်နေတဲ့ပုံမှာရေးထားတဲ့စာသားလေးကတော့ကျွန်တော်လည်းနေထိုးတဲ့အိမ်ကိုပြန်ရောက်ပြီ။